စဉ်ခါမတိခဲ့ရတဲ့ဓမ္မမှန်ဆိုတဲ့တရားရဲ့အပူပင်ဆိုတာလုံးဝမရှိခဲ့တဲ့အမိရင်ခွင်ထဲမှာမိကြစွာမိစဉ်ရှိတယ်လမ်းပေါ်ချေချရင်ရည်ရွယ်ရာတွေဖြစ်တတ်မှန်လည်းမသိနိုင်ခဲ့ဘူးမေအဝေးရောက်သူသားဘွားကြုံတွေ့ရဖြစ်ပြင်းများခါသီစွာရင်ဆိုင်လို့ဖြတ်ကျော်ရင်သာလောကကြီးကိုအန်တူကရှိရဲ့လမ်းပေါ်ချေချရင်ရည်ရွယ်ရာတွေဖြစ်တတ်မှန်လည်းမသိနိုင်ခဲ့ဘူးမေဝေးရောက်သူသားဘွားကြုံတွေ့ရဖြစ်ပြင်းများခါသီ